ပြန်ရောင်းလို့ရမယ်ဆိုရင်တော့ဒီအိမ်ဆံမီမှာဒီအိမ်ဆံမီပေါင်ပြီးတော့မှအတိုးအရင်မတက်နိုင်တဲ့လူတွေကပြန်လေပတ်တော့မှာပေါ့နော်အဲ့တော့ဗန်လည်းမထိခိုက်တော့ဘူးခြေခွက်တစ်ခုလည်းပြန်တည်ငြိမ်လာပြီးတော့နောက်ကြမယ်ဆိုခုတည်းမဲ့ဒီနေ့ထက်မှဒီဇင်ဘာဖြစ်နေပြီပေါ့နော်ဒါဆိုလို့ရှိရင်လည်းအချိန်ကြီးကတိတ်တော့မကောင်းလာဘူးပြောလို့ရတာပေါ့နော်အခုချိန်ကြီးတော့မကောင်းနေဘူးပေါ့နော်တစ်ဆက်တည်းမှာပဲအိမ်ဆံမီဈေးခွက်ကောင်းလာနေအလားလာလေးတော့မြင်းနေတာပေါ့အဲ့ဒါဘာလဲဆိုတော့အခုအခွန်ရှော့ပေါ်မှုလုပ်ထားတယ်အဲ့တန်နဲ့တွဲပြီးတော့မှဒီပဟိုဘားနဲ့နှစ်ချိန်ကြော်ညာလာတာပေါ့နော်ဒီပိုချိုးပုံနဲ့ပတ်စံလေးအစ်စ်ထုတ်မယ်ဆိုတဲ့ဟာမျိုးကြော်ညာထားတဲ့အခါကျတော့တကယ်အခုဒီဇင်ဘာလတည်းရောက်နေပြီတကယ်ထောက်လာနိုင်လို့ရှိရင်တော့တစုံတရာတော့အင်ချမ်မြေဈေးကွက်ကိုတော့အကျိုးပြုလာမယ်လို့ကျွန်တော်တို့မြင်တယ်။ဘာလို့လဲဆိုတော့ဒီငွေချေးအစ်စ်တွေထောက်လာရှင်ငွေအဟောင်းတွေကအဲတက်မလဲလို့မရတော့ဘူးပေါ့နော်တင်ထားလို့မရတော့ဘူး။တက်လဲလာလို့ရှိရင်လည်းဟိုတချို့ကလည်းဟိုဘာမှမလဲကျင်တဲ့လူရှိကောင်းရှိနေတာပေါ့။အဲ့လိုလူတွေရှိလို့ရှိရင်လည်းအင်ချမ်မြေဝယ်မတေချာတယ်လေ။အင်ချမ်မြေဝယ်ပြီးလို့ရှိရင်တို့အခွန်ဆောင်နဲ့ငွေဖြူဖြစ်မှာဘူး။အခု shop ပေါ်မှုလုပ်ထားတဲ့ဟာလည်းကောင်းတဲ့ကရှင်းပါတယ်။နောက်ဝင်ငွေခွန်မှလုတ်ကင်းနေတော့ငွေချင်းများခွန် shop ပေါ်မှုဥပဒေနဲ့ချိတ်ဆက်ပဲကြည့်လို့ရှိရင်ဒီငွေမဲတက်လာဖို့အခွန်လန်းတရဖော်ဆောင်ပေးတယ်လို့ကျွန်တော်တို့မြင်တာပေါ့နော်။အဲ့ဒါဆက်တဲ့ဒီခုနပူချောင်းအောင်ဆန်းပုံနဲ့ပတ်စံလေးထုတ်လာမယ်ဆိုရင်တော့ခုနငွေတစုံတရာဈေးကွက်ထဲပြန်ရောက်လာပြီးတော့မှအင်ဂျင်ပြန်လဲလေပတ်လာမှုယုံကြည်တယ်။အဲ့ဒီအလင်းတန်းလေးတော့ခုမြင်နေရပေါ့နော်။အဲငွေအစ်စ်ကိုအမြန်ထုတ်လာဖို့လိုနေတဲ့အချိန်လို့ပြောလို့ရပါတယ်။ဒီ HM ညရောင်းဝယ်ဈေးကွက်ဒီမှာပေါ့နော်အဲ့တော့ဒီမြေရှင်ပြတ္တနာပေါ့မြေရှင်ရဲ့အခန်းကဏ္ဍပေါ့သူတို့ကဘယ်လောက်ထိဘယ်လိုအရေးပါနေလဲဆိုတာကျွန်မသိချင်ပါတယ်ဘာလို့လဲဆိုတော့မြေရှင်နဲ့ပတ်သက်ပြီးအမျိုးမျိုးလဲကြားနေရလို့ပါမြေရှင်ကတော့ဟိုမြေဝယ်တဲ့နေရာမှာတော့တက်ရောက်မှုတော့မရှိဘူးပေါ့နော်အဓိကတော့ဟို contract တိုက်တွေဝယ်တဲ့အခါမှာဒီမြေရှင်ပါဝင်ပြီးအတိမပြုလက်မထိုးမှာပဲရောင်းတယ်ဝယ်တယ်လို့ဟိုဖြစ်လာတဲ့အနေအထားတစ်ခုပေါ့လေဒါလဲကျွန်တော်တို့ဒီတက်တန်းအရာကျွန်တော်တို့ရဲ့ရှေ့နောင်တော်ကြီးလေတကယ်ပညာရှင်တွေဥပဒေပညာရှင်တွေကျွန်တော်တို့မေးကြည့်တဲ့အခါကျတော့အရင်ခေတ်ကဒီဥပဒေတရားအနေနဲ့မြေရှင်ပါဝင်လက်မှတ်ထိုးမှတက္ကန်ရောင်းဝယ်လုပ်လို့ရမယ်ဥပဒေမျိုးထုတ်ဘူးတာတော့မရှိဘူးအဲကျွန်တော်တို့လေ့လာချက်အရတော့1980ကျော်ကစပြီးတော့မှဒီ contractor အစားဦးစနစ်ကစခေတ်စားလာတဲ့အခါကျတော့လူတွေနဲ့ယဉ်ပါမှုမျိုးရှိတာတစ်ခုပေါ့လေဒီ contractor တွေရဲ့အဲစားလုပ်တဲ့ပုံမှာမရင်ပါတော့ပုံမှာယုံကြည်မှုလျော့တာပေါ့လေကြောတဲ့အခါမှာဒီ contractor တွေကတကယ်အဲမြေရှင်နဲ့ပေါင်းပြီးစောက်လားတကယ်ခိုင်မာမှုရှိရလားဆိုတဲ့အခါကျတော့မြေရှင်ခန့်ခါတာကိုဆွဲထည့်လာတဲ့အနေအထားတစ်ခုကိုအဲဒီ KU ကလာ contract KU ကလာမှာစလာတာပေါ့လေနော်အရောက်ဝယ်လုပ်တဲ့အခါမှာတိုင်းမြေရှင်ကို contract ကအားပြုပြီးတော့မှပိုင်ဆိုင်မှုခိုင်မာကြောင်းဟိုပြချင်တဲ့အပေါ်မှာမြေရှင်လက်မှတ်ထိုးခိုင်းတဲ့ဟာလေးတွေကအဲ့ခေတ်ကစဖြစ်လာတယ်လို့ကျွန်တော်တို့လေ့လာရတာပေါ့နော်တပြေးဒီဘက်ခေတ်အထိကိုမြေရှင်ပါဝင်ပတ်သက်မှုရှိမှလက်မှတ်ထိုးမှပဲဒီရောင်းဝယ်ထားမြောက်တဲ့ဟာမျိုးကအဲထုံးစံလို့ဖြစ်လာတာပေါ့လေဖြစ်လာတဲ့အပေါ်မှာက side effect ကပါလဲဆိုတော့မြေရှင်ရဲ့ခန့်ကန္တာကြီးထွားလာတယ်နော်ဟိုမြေရှင်မဲ့အတိမတ်မပြုတ်လို့ရှိရင်ဒီရောင်းဝယ်ပြတ်တဲ့ပုံစံမျိုးတွေအထိဖြစ်လာတယ်တချို့မြေရှင်တွေကဟိုအားတောင်းလာတာပေါ့နော်အဲအင်ချမ်မြေဈေးလည်းကောင်းလာတဲ့ပုံမှာတချို့ဆိုရင်ရောင်းဝယ်ဖြစ်တဲ့ဈေးရဲ့ 20% ဒီတောင်းတာကိုကျွန်တော်တို့လက်တွေ့ကြုံဘူးတာပေါ့နော်ဒါတွေကမဖြစ်တင်ဘူးပေါ့နော်ဒီမြေရှင်ကအဲ့လောက်ဒီတောင်းလို့ရှိရင်ဒီရောင်းတဲ့လူကမှအကျိုးများအောင်မရဘူး 20% တောင်းချတဲ့အခါဒီရောင်းဝယ်ကိုပြတ်တဲ့အနေအထားမျိုးရှိတာပေါ့လေတကယ်မြေရှင်လို့တာကျွန်တော်တို့အများပြည်သူကဟိုတတ်မှတ်နေကြတာပေါ့နော်တကယ်မြေရှင်အမှန်ကဒီpublic တွေမဟုတ်ပါဘူးမြေရှင်အမှန်ကအစိုးရပါကျွန်တော်တို့မြေရှင်လို့ပြောနေတဲ့ဒီမြေငါးကြံကင်ထားလူတွေကမြေရှင်အစ်စ်မဟုတ်ပါဘူးเนาะနှစ်60ကြံနှစ်30ကြံနှစ်90ကြံဒီဌာနဆိုင်ရာတွေအစိုးရဌာနကအတိတ်တွေ၅ရံအတုံးပြုနေတဲ့လူတွေဒါဖြစ်တယ်မြေရှင်အစ်စ်မှာတကယ်အစိုးရပါเนาะဥပမာစီပင်ရထုတ်ပါပေးတဲ့ကြံဆိုရင်တော့ဒီမြေရှင်ကတက်ဆိုင်ရာဌာနကမြို့တော်စီပင်ဖြစ်တယ်เนาะမြို့တော်စီပင်ကမြေရှင်အစ်စ်ပါတကယ်လို့ဒါခုနပြောတဲ့မြေရှင်တွေကလက်မထိုးကမတရားတောင်းတယ်ဆိုရလို့ရှိရင်ဒီမြေရှင်အစ်စ်မှာတွားပြီးတော့မှအတိမပြုလက်မထိုးဖို့ငွေတွင်းလို့ရပါတယ်တကယ်တရားဝင်လက်ခံပါတယ်အဲ့ဒါလေးလည်းကျွန်တော်ခုအခွင့်အာဏာဂျုံလုံးလေးကျွန်တော်ဒီမှာလေးချပြချင်တာပေါ့လေမြေရှင်ခန့်ခံတာကိုလည်းခုရှော့ချဖို့ကျွန်တော်တို့အပတ်မန့်လောဆွဲနေတာပေါ့လေနော်
တော်တော်လက်ခီးရောက်နေပြီလို့သိရတယ်အပမန့်လောမှာကတရားဝန်ဒီမြေရှင်တွေလက်မထိုးအတိမပြုတ်ဖို့မလိုဘူးဆိုတာကိုကျွန်တော်တို့ပြတ်ထားတာရှိပါတယ်ဒီအပမန့်လောတကယ်ထွက်လာလို့ရှင်တော့တတိုင်းတစ်ပြည်လုံးတည်သွားမယ်မြေရှင်လက်မထိုးဖို့အခက်အခဲတာကမလိုတော့ဘူးဆိုတော့တည်လာလိမ့်မှာပေါ့လေအဲ့ဟိုတလောလောက်သုံးစီရဆုံးလို့ရှိရင်ဒီမြေရောင်းဝယ်ရေအိမ်ရောင်းဝယ်အထူးသဖြင့်အခန်းနဲ့ပတ်သက်ပြီးတော့ရောင်းဝယ်လုပ်တဲ့ခါမှာမြေရှင်ရခွင့်မပြုလို့မရောင်းရတဲ့အများကြီးရှိခဲ့ဘူးပါအဲ့ကိစ္စနဲ့ပတ်သက်ပြီးဥပဒေတွေပိုင်းမရှိလားရှင်ခုနပြောသလိုပေါ့လေမြေရှင်အခန်းကာရကြီးထွားတဲ့ခါမှာတချို့မြေရှင်လည်းဟိုတော့ပါတယ်တက်တယ်တချို့ကလည်းဒီကန်ထွိုင်းနဲ့ဆဆောက်ကြတဲ့သူတို့ပြဿနာတွေတက်တယ်တက်တဲ့ခါကျတော့ကန်ထွက်ရောင်းတဲ့ခန်းနေသူတို့အတိမပြူလက်မမထိုးပေးခြင်းဘူးဆိုတော့ပြဿနာမျိုးစုံပေါ့လေဆိုတော့ကကြတော့ဒီခုနမေးတဲ့မေးခွန်းကမှန်ပါတယ်ဈေးကွက်ထဲမှာတကယ်ဖြစ်ပျက်နေတာပေါ့လေနောက်တစ်ခုကဟိုလူမျိုးခြားစုမရောင်းဘူးဆိုတဲ့ဟာမျိုးတွေပေါ့လေဒါတွေကလည်းတကယ်ဥပဒေမှာမရှိပါဘူးကျွန်တော်တို့ခုခေတ်မှာဟိုလူတွေကကောင်းတယ်မကောင်းဘူးဆိုတာလူတူတူပြချင်းစီမှာပဲမူတည်ပါပဲဘယ်လူမျိုးကကောင်းတယ်ဘယ်လူမျိုးကမကောင်းဘူးဆိုတာတော့အဲကဘာဦးခရေအဆုတည်နေတယ်မရှိပါဘူးเนาะလူမျိုးတိုင်းကကောင်းတဲ့လူရှိတယ်